ဆွဲလန်းနေကြီးသွားပြီဆိုရင်အဲ့ဒီဆွဲလန်းတဲ့အရာပေါ်မှာကိုပါဆွဲလန်းရင်ဆွဲလန်းတဲ့လောက်ပို့ပြီးတော့နာကျင်ခံစားရတတ်တယ်ပရိစ္ဆသမုပ္ပန်ဒေသနာတော်မှာဥပါဒါနပစ္စယပေါ်တဲ့ဆွဲလန်းမှုတွေကြောင့်ဘဝတွေဖြစ်ရတယ်။အရာဝတ္ထုတစ်ခုကိုဖြစ်စေလူပုဂ္ဂိုလ်တစ်ယောက်ကိုဖြစ်စေဆွဲလန်းလိုက်ပြီဆိုရင်အဲ့ဒီဆွဲလန်းလိုက်တဲ့နေ့ဟာအဲ့ဒီသူရဲ့ကြာရှုံးတဲ့နေ့ပဲအဲ့ဒီသူရဲ့နာကျင်မှုတွေအစာပြိုးတော့မဲ့နေ့ပဲဖြစ်ပါတယ်။ဘယ်အရာဝတ္ထုပေါ်မဆိုဘယ်ပုဂ္ဂိုလ်ပေါ်ကိုမဆိုအရန်လန်းမချစ်နဲ့အရန်လန်းမမုန်းနဲ့အလေကောင်လေးမှာပဲနေချစ်ချင်းမုန်းချင်းတွေရဲ့အလယ်မှာနေတာကစိတ်ကိုအေးချမ်းစေတယ်စိတ်ကိုတတ်တာရစေတယ်ဆွဲလန်းမှုတစ်ခုချီနှောင်မှုတစ်ခုကလင်းမြန်စွာမဖြတ်တောက်နိုင်တည်တည်ပြီးတော့အဲ့ဒီချီနှောင်မှုတွေအဲ့ဒီဆွဲလန်းခြင်းတွေဟာကိုယ်နေ့ရက်တိုင်းကိုနာကျင်စေပါလိမ့်မယ်ဒီလိုဆွဲလန်းနေဒီလိုတန်ရောစင်တွေကိုဘာနဲ့ဖြတ်တောက်လဲဆိုရင်မြတ်စွာဘုရားဟောထားတဲ့တရားတွေလိုက်နာကျင့်သုံးပါတရားများများနာပါစိတ်ကိုအေးချမ်းစေတဲ့ဓမ္မစာပေတွေကိုဖတ်ရှုလေ့လာပေးပါဘာသာရေးတွေပို့လုပ်ပေးပါကိုယ့်ရဲ့စိတ်ကိုနာကျင်စေမဲ့ရာကိုယ့်ရဲ့စိတ်ကိုပူလောင်စေမဲ့ရာဆိုလို့ရှိရင်ဖြတ်တောက်နိုင်အောင်ကြိုးစားပါမဖြတ်တောက်နိုင်သေးဘူးဆွမ်းလန်းနေအောင်လို့ဆိုရင်တော့ဆွမ်းလန်းနေတဲ့အလျောက်ကိုဟာနေ့ရက်တိုင်းနာကျင်ခံစားရပါလိမ့်မယ်ဓမ္မမိတ်ဆွေများအားလုံးဆွမ်းလန်းခြင်းတွေချီနှောင်ခြင်းတွေမှာဝေးနိုင်ကြပြီးရရှိကြတဲ့ဘဝကိုအေးချမ်းချမ်းပျော်ပျော်ရွှင်ရွှင်နဲ့မိမိရဲ့ဘဝကိုတန်ဖိုးထားတတ်ပြီးမိမိကိုယ်ကိုချစ်တယ်ပြီးဘဝမှာအကျိုးရှိစွာနေထိုင်ဖြတ်သန်းနိုင်ကြပါစေ။